အားလုံးပဲမင်္ဂလာပါရှင် MNU Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့လူဝင်စာဆိုတဲ့ဒူချဆန်းကျေလူဝက်ဆန်းကျေဖြည့်ရမှန်ဇလန်းလေးတပုတ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဒေါ်နော်ထွေးကဗုဒ္ဓဘာသာဝင်မဟုတ်သူတို့ဘာသာမှာလူဝင်သားဆိုတာလည်းမရှိစကားတက်ဆကလေးကတခြားလူတယောက်ကြောင့်ပြောတာဆိုရင်သူတို့ဘာသာရနတ်ဆိုးတစ်မျိုးကဝင်နောက်တာလို့ယူဆထားကြတယ်။ဒါကြောင့်သူတို့ဘာသာဝင်တွေကလူဝင်သားဆိုတာကိုဘယ်သူမှလက်မခံသူတို့လူမျိုးတွေလက်မခံတဲ့လူဝင်စားကိုဒေါ်နော်ထွေးကတော့တိတ်တိတ်လေးလက်ခံထားပါတယ်။သူကကိုတွေ့ကြုံခဲ့တဲ့သူကိုအခုဖော်ပြမယ့်အကြောင်းအရာတွေကလည်းဒေါ်နော်ထွေးရဲ့ကိုရိတွေကိုဖော်ပြမှာဖြစ်ပါတယ်။ဒေါ်နော်ထွေးကတမင်ချန်ရွာသူ၊နားယောက်ျားလေး၃ယောက်မွေးပြီးချိန်မှာဒီလူဝင်စားဇလန်းကမထင်မဖဲသူ့စီကိုရောက်လာတာပါ။တနေ့ဒေါ်နော်ထွေးကအိပ်ပျော်နေတော့မှလူကြီးတယောက်ကအတင်းနှိုးနေတယ်။မျက်လုံးဖွင့်ကြည့်တော့အဖိုးကြီးကအပေါ်ဖြူအောက်ဖြူဝစ်လို့ခေါင်းမှရောင်တုံးနေ။သူ့ဘေးမှာတော့ကလေး၃ယောက်အရွယ်တွေကတနှစ်သားနှစ်နှစ်သားကလေးတွေအားလုံးကကလားလေးတွေပါ။အသားကလည်းမဲလိုက်တာပြာတော်နေတယ်လို့ဒေါ်နော်ထွေးကတွေးနေတယ်။ဒီချိန်မှာပဲအဖိုးကြီးကဟဲ့ကလေးငါလေးမအားတဲ့ကြာကလာခဲ့ရတာဒီကလေးသုံးယောက်ကိုနင်းမွေးပါဟာငါမှလည်းဒီကလေးတွေရှိနေလို့တရားအလုပ်တော့စိတ်ဖြောက်အောင်မလုပ်နိုင်ပါဘူးဟဲ့သုံးယောက်တော့ငါမယူချင်ဘူးတယောက်လောက်ဆိုတော်သေးတယ်အငယ်ဆုံးကောင်လေးထားခဲ့ကြံတဲ့နှစ်ယောက်ကိုလေဝေးစားဖို့ဆက်ပြီးရှားရအောင်မှာပေါ့ကဲကဲအငယ်ကောင်မင်းကိုဒီတော်ကြီးကဝေးစားမယ်တဲ့သွားတော့အဲ့ဒီလိုတွန်းလှော်လိုက်တယ်ကလာလေးကပျော်ရွှင်နေတဲ့မျက်နှာနဲ့ဒေါ်နော်ထွေးစီကိုတဲတဲကြီးဝင်လိုက်တာဝင်းလေးကိုဓာတ်ရိုက်ရောက်ပါလီရောဒီအိမ်မတ်မတ်ပြီးတာနဲ့ဒေါ်နော်ထွေးကိုဝင်ရှိတော်တာပဲအဲ့ဒီချိန်ကလေးကဒေါ်နော်ထွေးရင်ထဲမှာငါးပိုက်သေးကိုကလာလေးတယောက်ဝင်စားတာလားမသိဘူးလို့တိတ်တခုလက်ခံထားလိုက်ပါတယ်ဒီလိုလက်ခံလိုက်တယ်ဆိုတာအိမ်မတ်သေးကကလေးဘိုက်သေးကိုဝင်နေကိစ္စမှာတကယ်ဝင်သွားတယ်လို့ခံစားလိုက်ရတာကိုသူကြည့်ဘူးတဲ့ရုပ်ရှင်ကားတွေကဝင်းငင်တွေဟာလူကိုဖောက်ပြီးဝင်လာတာနဲ့တော်တော်လေးတူပါလားလို့ဘိုက်ကိုတော့ဟိုဆန်းဒီဆန်းလုံးမိပါတယ်ဒီလိုနဲ့မွေးလာတော့တကယ်ကိုမဲမဲကြုတ်ကြုတ်ငိုကြောကလည်းရှည်ပတော်တော်နဲ့မတိတ်ဘူးဒေါ်နော်ထွေးမွေးထားတဲ့အကြီးကောင်လေးကတန်ဘူးကိုဘုံလိုအမတ်မတင်တီးလိုက်တာဒီကောင်လေးကတိတ်သွားရောဗျနောက်ဆိုဒီကောင်ကိုယ်တာနဲ့တန်ဘူးကိုဘုံလိုတီးပေးရတာအခါခါပါပဲအဲ့ဒါကြောင့်ဒီကလေးဟာကလားပုံတန်းကိုတဲကြိုက်ပါလားလို့ဒေါ်နော်ထွေးကပထမဆုံးသတိထားလိုက်မိတာပေါ့အစားဆုံးစားတတ်တဲ့အရွယ်မှာကလားလေးကကလားစာတီးပြလာတယ်ပဲပါတဲ့မုံဆူအကုံစားတယ်ဝေစီတန်းခေါ်သွားတော့မှကလားမုံနေတွေးလို့ကတော့မရမချင်းပူစာတော့တာပဲကစားရင်လေကလားတွေနေတဲ့ရွှွန့်အိမ်ကိုပုံစံမျိုးမျိုးစောက်လို့စောက်ဒေါ်နော်ထွေးစဉ်းစားမိတာကမဖြစ်နိုင်ဘူးလို့တွေးမိတာပါသူသားရဲ့အတွေ့အကြုံကြောင့်လူဝင်စားဆိုတာကိုသူကတော့တကယ်ရှိပါလားလို့လက်ခံထားလိုက်ပါတယ်။သုံးနှစ်သားအရွယ်မှာဒီကောင်လေးဖျားပါလေရော။မြမစေးဝါအနောက်တိုင်းစေးဝါဘေးစေးဝါမှာစီမတိုးတာ။ကလေးဆိုတာအယိုးပေါ်အရေးတင်တဲ့အထိအပြားမပြောင်းရဲကြတော့လေအစားပါဆုတ်လာတယ်။ညံ့မြဲအချိန်ဒီမှာပြေးလိုက်ရမယ့်အချိန်ဒီကိုရောက်လာပါပြီ။မိခင်နဲ့ဖခင်ကဘာလုပ်လို့ဘာကံရမှမသိပဲ။အလွန်ဆိုးရိမ်နေရတဲ့အချိန်ရောက်မှသူ့ကိုလာပို့တဲ့အဖိုးကြီးရောက်လာတယ်။အဖိုးကြီးက နင်းကလေးကဘာစီတိုက်တိုက်ပြောက်မှာမဟုတ်ဘူး။ခမဲပေးဖို့ရိုးရလှုပ်ဖို့လိုနေတာ။ခမဲအဖေကနားမှာနှကွင်းလေးတစ်ခုလှုပ်ပေးလိုက်။ပြီးတော့နင်းတို့ရွာထိပ်ကကလားဖះเจ้าကိုသွား။အဲ့ဒီเจ้าမှာအုံခွဲပြီလူ။နင်းတို့မလှုပ်တတ်ရင်ဖះเจ้าကကလားလေးကိုကူညီတောင်း။အုံခွဲလို့ထွက်လာတဲ့အုံးကြီးကိုခွင်တောင်းပြီးယူလာခဲ့အဲ့ဒီအုံးကြီးကိုတိုက်လိုက်ဒီနေ့လို့လူရင်းညွန်ကြချက်ပြောပြီးချိန်မှာအိမ်မက်ကလန့်ပြီးနိုးသွားတယ်အချိန်ကမနက်9နာရီတီးနေပါပြီအိမ်မက်ရှင်ရဲ့ပြောကြားချက်ကိုဒေါ်နော်ထွေးကယုံကြည်ပါတယ်ဘိုက်ထဲစဝင်ပြီးဆိုတာနဲ့ဖြူဖြူဖွေးဖွေးမှမဟုတ်တာမဲမဲကြုံကြုံမှတကယ်ကိုမဲမဲလေးကလားလေးဝင်စားတာမှန်နေတယ်လို့ဒီရလုံးကမောင်ကလားလို့သူတို့ဘာသာခေါ်နေကြတယ်စားတော့လေကလားမုတ်စောတော့လေကလားရွှွန့်အိမ်တီးတဲ့ဘုံကကလားဘုံ
ဒီလိုအပြုမူတွေနဲ့လူလောကတွေရောက်လာတဲ့သူဆိုတော့ဒီအဖိုးကြီးပြောတာဖြစ်နိုင်တယ်လို့အကျွင်းမဲ့ယုံကြည်သွားတာပေါ့ဒါကြောင့်ဒေါ်နော်ထွေးကဘာသာစွဲတွေမထားတော့ပါဘူးအဓိကအရေးကြီးတဲ့ပြဿနာကငွေထားတဲ့ကလေးမသေးဘူးပါပဲဘလို့စင်းနဲ့မှမတိုးတဲ့ဒီကလေးကိုဒီကလေးနဲ့သက်ဆိုင်တဲ့ကလာဖရာเจ้าကိုတော့သွားကိုသွားရမယ်လို့လင်မယားနှစ်ယောက်စလုံးကဆုံးဖြတ်လိုက်ကြတယ်ဖရာเจ้าကเจ้าဆောင်ကလာလေးအကူညီနဲ့အုံခွဲတဲ့ကိစ္စကခက်ခဲမရှိပြီးသွားပါတယ်ရလာတဲ့အုံးကြီးကိုယူလာတော့နေမကောင်းတဲ့ကလာလေးကမြင်သွားတယ်အိယာလေးကနေလူကောင်းတယောက်လိုထလာပြီးအုံးကြီးကိုတောင်းတော့တာပဲအုံးကြီးကိုအာရပါရတော့ပြီးသူ့ရဲ့အိယာလေးမှာနှင်းနှင်းချိုက်ချိုက်ပြန်ပြီးအိတ်သွားတယ်ဘလောက်အိပ်ပျော်တယ်လဲဆိုရင်လူကြီးတွေကနားဖောက်ပြီးငကွင်းလေးတက်လိုက်တာတော့မနိုးပါဘူးနိုးလာတော့ကလားလေးမျက်လုံးကအယောင်တွေတောက်လို့လူကောင်းတယောက်ရဲ့မျက်စိကိုတော့ဒေါ်နော်ထွေးကခွေးချပြီးသိပါတယ်။နားလေးရောက်မွေးဘူးတဲ့မိခင်ဆိုတော့မျက်လုံးအရိတ်ကဲကိုအတွေ့အကြုံရာသိတာပေါ့နိုးတာနဲ့ကလားမုံကိုတောင်းတော့တာပါပဲဖီးယားចောင်းဆောင်တဲ့ကလားကဒိတ်ပေါက်ပါတယ်ဒီကောင်လေးကိုအုံးကြီးတိုက်ပြီးချိန်မှာတအားအိတ်လိမ့်မယ်မနိုးနဲ့အိပ်ပါစေနိုးလာရင်ဓာရီကျွေးလိုက်ဆိုပြီးအမျောအမြင်နဲ့ကလားမုံတွေပေးလိုက်တာပါမောင်ကလားလေးတယောက်အုံးကြီးတောက်ပြီးချိန်ကစပြီးယောဂါတွေဘေးရောက်သွားတယ်မသိဘူးအခုတော့လူပြိုပေါက်ဖြစ်ပြီးကိုကလားအမီကိုပဲလူတွေတိကြတယ်ထွန်းနိုင်လို့ပေးထားတဲ့အမီကမတ်ပုံတင်မှာပဲနေရာရပါတယ်ဒီလိုကလေးကိုငွေဘူးတဲ့မိခင်ဆိုတော့နောက်ဆုံးမွေးတဲ့ကလေးကိုလူဝင်စားလို့မပြောရင်ဘလို့အမီတက်ရမလဲဒီအတွေ့အကြုံကြောင့်ဒေါ်နော်ထွေးကတော့သူ့ဘာသာနဲ့စန့်ကျင်ပြီးလူဝင်စားကိုရင်ထဲကလက်ခံထားတာပေါ့သူတို့လူမျိုးတွေပြောတဲ့နတ်ဆိုးကဥဆောင်နေဆိုရအောင်နှိကြည့်ပြီးဘာကျိုးမျက်မှမရပဲဝင်းနောက်တယ်လို့လည်းပြောလို့မရပါဘူးပို့ပြီးတော့ထူးခြားတာကဒီကလားလေးတေမဲပေးမှကလားဖရာเจ้าမှအုံးကြီးတိုက်ဖို့ကိစ္စဆိုတာနတ်ဆိုးဆိုရင်ဘာမှကေတင်စရာမလိုပါဘူးအပြက်ကိုပဲလမ်းညွန်ရမှာပေါ့အခုလိုကေတင်နေဆိုတာသူတော်စင်တွေရဲ့အလုပ်လေဒီသားကိုမွေးထားတဲ့အမေဆိုတော့လူဝင်စားကလာလေးဝင်စားတာလို့မခေါ်ရင်ဒီပြင်ခေါ်စရာလည်းမရှိတော့ပါဘူးဒေါ်နော်ထွေးဘဝနဲ့အနီးဆက်ဆုံးနောက်တစ်ယောက်လည်းရှိပါသေးတယ်ဒီလူဝင်စားကတော့တပင်ကျွန်းရွာကနော်စီးကလေးပါပဲသူကအခုချိန်မှာကျောင်းဆရာမှာဖြစ်နေပါပြီဒေါ်နော်ထွေးနဲ့ညီမတဝန်းခွဲလေးတော်ပါတယ်ဒေါ်နော်စီးကလေးရဲ့ထူးခြားမှုကတော့စကားပြောတတ်စမှာနောက်ချောင်းတွေမပြောပါဘူးရှင်းနှစ်သမီးလောက်မှတပင်ကျွန်းရွာကဘုန်းတော်ကြီးချောင်းကိုသွားတာကစပြီးထူးခြားမှုကစလာပါပြီဘုန်းတော်ကြီးကဖရာသခင်ပုံပါတဲ့လေဆွဲလေးကိုဆွဲပြီးကရင်တင်တိုင်းဝှက်ထားတဲ့ကလေးတီတီလေးကမြမာရီလိုရှိခိုးနေတော့အံ့ဩသွားတာပေါ့နော်စောကလေးပေါ့စားကရှိခိုးတာကလွဲလို့ဘာစကားမှမပြောဘူးဖုန်းတော်ကြီးကိုပဲစူးစမ်းတယ်လို့ကြည်နေတယ်။ဖုန်းတော်ကြီးကတော့ကလေးကဘာကြောင့်ကြီးမှန်းဘယ်လာသိပါမလဲ။ရင်းရင်ကြီးကြီးရှိခိုးတာကိုပဲသဘောကျပြီးမုန်းတွေအများကြီးကျွေးလိုက်တယ်။ဒီလိုနဲ့နော်စီးကလေးပေါ့ဆာဟာစနေနေ့မှာဖုန်းတော်ကြီးကျောင်းကိုသွားပြီးတနင်္ဂနွေနေ့မှာဖီးယားကျောင်းတက်တဲ့ဒလီထူးကိုလူကြီးတွေချိန်မိလာတာပေါ့။သူမိဘတွေကပထမတော့မသွားဘူးမန်လိုက်မဲလိုက်ရိုက်လိုက်တွေလုပ်ကြည့်တယ်။နော်စီးကလေးကအရိုက်ခံပြီးကျောင်းကိုရောက်အောင်သွားတဲ့ကလေးပါပဲ။နောက်တော့မိဘတွေကဘာဖြစ်လို့ဖုန်ကြီးကျောင်းကိုသွားတာလဲလို့ဒုံမှုပြီးမိတော့မှသူ့အရင်ဘဝကအကူကြီးကိုပြန်တွေ့လို့သွားတာလို့ဖြေခဲ့တယ်လေ။ဒီတော့မှမိဘတွေကိုယ်တိုင်နော်စီးကလေးကိုဖုန်ကြီးကျောင်းကိုခေါ်သွားတယ်။အဓိကပြဿနာကဒီလိုလူဝင်စားဆိုတဲ့ကိစ္စကိုမယုံလို့လက်တွေ့စစ်မယ်ဆိုပြီးလာကြတာပါ။ရောက်တာနဲ့ဖုန်ကြီးရေငါသမီးကနင်းနဲ့မောင်နှမလို့ပြောတယ်။ဟုတ်မဟုတ်စစ်ကြည့်အောင်။အေးအေးငါလေဒီကလေးလာနေတာထူးတယ်လို့သိနေတယ်။သူကဘာမှမပြောတော့ငါလေဘာမှမမေးပြဘူး။ခုလိုမိဘတွေပါလာတော့မေးရတာပိုကောင်းတာပေါ့။ကဲကလေးကိုမေးမေး။နင်းအရင်ဘဝကဘယ်မှာနေလဲ။ထိမ့်မိရောမှာနေပါတယ်။ဟိုရင်ဘဝကနမဲကိုပြောပါအောင်။မအောင်မေးမောင်မီဘာကြောင့်သေးတာလဲငါပြားဖြစ်ပြီးသေးတာပါဘယ်ရွေလောက်မှသေးတယ်လဲအသက်15နှစ်မိဘတွေအမိကိုပြောပါအောင်ဦးမောင်နှာနဲ့ဒေါခင်မေနင်းကိုကြီးကိုဘာကြောင့်တရီရတာလဲဒီမေကွန်းအရောက်မှာနော်စီးကလေးကငုံမဲမိဖြစ်သွားတယ်
ပြီးတော့ဖုန်းတော်ကြီးကိုစူးစူးရဲရဲကြည့်ပြီးမျက်ရည်ကြားကနေနေကလည်းမမှတ်မိတော့ဘူးလားငါတို့မှအောင်နာမဆိုလို့နှစ်ယောက်တည်းရှိတာငါ့ကိုကြောင်းလိုက်ပို့ရလဲနေမဲထမင်းစားရင်လေငါ့ဘကန်ထဲကိုဟင်းတွေထည့်ပြီးနေကငပိနဲ့စားတာကိုငါမှတ်မိနေတယ်ဟဲ့အမေပေးတဲ့မုံမိုးဆိုတာလဲနေမစားဘူးငါ့ကိုပဲပေးတယ်ငါနေမကောင်းတော့လဲအနာမှာနေမဲရှိတာငါတီတော့လေနင်းရင်ခွင်ထဲမှာဟဲ့ဒါတော့မမှတ်မိတော့ဘူးလားစိစိကားကားကြီးမေးရလိုက်တာအဲ့ဒီလိုနဲ့ငိုပါလီရောဘုံကြီးတော်နော်စည်းကလေးအပြောကြောင့်စိတ်မကောင်းဖြစ်ပြီးမျက်ရည်တွေပါတွေဝိုင်းတော့တာပေါ့နော်စည်းကလေးရဲ့နောက်တစ်မျိုးထူးခြားချက်ကအရင်ဘဝကရခဲ့တဲ့ငါးပါးသီလယူတာနဲ့တန်ဘုတ်တီကားတာပြင်ရစ်တာတုတ်ကိုပေါ့အခုချိန်ထိရနေတော့မှာပဲဒီလိုဇက်ကြီးလေသွားတော့မှမိဘတွေလည်းဘုံကြီးเจ้าကိုဘလောက်တော့တော့မတားတော့ပါဘူး။နော်စည်းကလေးကလက်ရှိဘဝမှာဖះเจ้าတတ်တာလည်းပြည့်ရက်မရှိသလိုစနေနေ့တိုင်းမှာလည်းဘုံကြီးเจ้าသွားတဲ့ဝင်းမပြတ်ပါဘူး။အပြိုလေးဖြစ်လာတော့သူကဘုံကြီးเจ้าကိုလက်ကြည့်တတ်တတ်မသွားပဲစွန့်ကြိုင်ပြေးနေသွားတော့တာပေါ့။သူမိတ်ဆွေတွေကဒါဘသူအတွက်လဲမေးရင်သူကငါမသိခင်ငါ့ကိုကြီးကိုပြန်ပြီးပြုစုရမယ်။ငါတပတ်မှတည့်ရတော့စွန့်ချက်ပြီးယူသွားတာဟဲ့။အဲ့ဒီလိုပြောင်းကိုပြောတတ်ပါတယ်။လက်ရှိဘဝမှာနော်စည်းကလေးကခရစ်ယာန်ဘာသာဝင်ဒါပေမဲ့စနေနေ့မှာမြမဘုန်းတော်ကြီးကျောင်းကိုသွားပြီးတနင်္ဂနွေနေ့မှာဖခင်ကျောင်းသွားတတ်တဲ့ဒလိကြောင့်နှစ်ဘာသာကိုးကွယ်တဲ့ကရင်မာလေးကိုပြပါဆိုရင်တမင်ချန်ရွာမှာနေတဲ့နော်စည်းကလေးတယောက်တည်းရှိပါတယ်။ဒေါ်နော်ထွေးကသူ့မြမကိုကြည့်ပြီးနှဆိုးဝင်ပြီးနှောက်တယ်ဆိုရင်လေခုလိုဗုဒ္ဓဘာသာဝင်တွေရဲ့ဖခင်ရှိခိုးနဲ့သူရတဲ့ကားရာတွေကိုနတ်ဆိုးဆိုရင်ဘယ်လာရုပ်ပါမလဲပြီးတော့လေစနေနေ့တိုင်းဘုံကြီးเจ้าကိုစွန့်ချက်ကတ်တယ်ဆိုတာနတ်ဆိုးရဲ့အလုပ်မှမဟုတ်တာနတ်ဆိုးဆိုတာဒုက္ခရောက်အောင်ပြတ်အောင်မကောင်းတဲ့ကိစ္စတွေလုပ်ရမယ်လीဒါမှနတ်ဆိုးပြီးသားတော့မှာပေါ့အခုငါညမတယောက်ကเจ้าဆရာမကြီးဖြစ်တဲ့အထိလေစွန့်ကတ်တာမပြတ်သေးဘူးအခုဆိုเจ้าမှာအလူတန်းရှိရင်လေသူကညာအိတ်တောင်သွားပြီးကုလိုက်သေးတယ်ငါညမလိုလူကိုလူဝင်စားလို့မပြောရင်ဘသူကိုပြောရမှာလဲငါလူတွေယုံချင်းယုံမယုံချင်းနေငါဘဝမှာတော့အနီးကပ်မြင်နေရတဲ့ငါသားကလာလေးနဲ့ညမနော်စောကလေးဟာလူဝင်စားစစ်စစ်တွေပါလို့ဒေါ်နော်ထွေးကတော့သူ့ဘာသာနဲ့စန့်ကျင်ပြီးလက်ခံလိုက်ပါတော့တယ်စာရေးသူဟုတ်ကဲ့ဇလန်းလေးကတော့ဒီနေရာမှာပဲပြီးဆုံးလို့သွားပါတယ်ရှင်နားစင်အားပေးကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ပါတယ်ရှင်အခုလိုစိတ်ဝင်စားဖွယ်ရာဇလန်းလေးများကိုတင်ဆက်ပေးတဲ့ကျမရဲ့ MNU Channel လေးကိုလည်း Subscribe လေးနှိပ်ထားခဲ့ပြီးပို့တောင်းဆိုပါရစေရှင်